ဆိုရခင်မောင်တို့ကွယ်လွန်တာတလပြည့်တဲ့အထိတ်အမှတ်ကိုဒီဇင်ဘာ15ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ15ရက်နေ့မှာစင်ကာပူနိုင်ငံမှာအသေးရောဂါနဲ့ကွယ်လွန်ခဲ့တဲ့အဆိုရခင်မောင်တို့ရဲ့တလပြည့်စွန့်သွတ်အမျှဝေတဲ့အခမ်းအနားကိုရန်ကင်းကမဟာဗောဓိပရိယတ်တိစာသင်တိုင်းမှာပြုလုပ်ခဲ့ပါတယ်။အဆိုရခင်မောင်တို့ရဲ့မိသားစုကနာယေးကူညီမှုအသင်းကိုငွေ3သိန်း HIV ရောဂါပိုးကူးစက်ခံနေရတဲ့သူတွေကိုပြုစုဆောင်ရှောက်ဖို့ငွေ5သိန်းစာသင်တိုင်းအတွက်ငွေ3သိန်းကိုကွယ်လွန်သူအတွက်ရည်စူးပြီးလှူဒါန်းခဲ့ပါတယ်။အဆိုရခင်မောင်တို့ရဲ့ဂီတလှုပ်ဖော်ကင်ဘတ်တွေသူ့ကိုချစ်တဲ့အနုပညာရှင်တွေမြစည်းမလှိုင်ဂီတအဖွဲ့သားတွေအပြင်စတီဒီယိုခေတ်ဦးအဆိုရတွေဖြစ်တဲ့မြမပြည်သိန်းတန်ပလေးပွိုင်းတန်းနိုင်တို့အပြင်ကိုရဲလွင်ကိုဇော်မျိုးထွန်းနဲ့ကိုသားထွေးတို့လည်းတက်ရောက်ခဲ့ကြပါဗျာ။